တို့ပြည်သူတွေကိုလက်ချောင်းတိုက်ခိုက်မှုလုပ်ပြီးပြန်လာတာနဲ့အဲ့ဒီဟိုကာဝေးဥစ္စုတ်လေးထွန်းအောင်နေပြီးတော့တယောက်ကိုပိုက်တော့တယောက်ကို5သိန်းခြေထဲမှာဒါတယင်းမှုကိုကြက်ဥကြော်ကျွေးတဲ့သူကဒါသူရဘွယ်ရတယ်လို့ပုံစံမျိုးပေါ့နော်ဆက်မင်္ဂလာပါဒီနေ့တော့ဒါကျွန်တော်နဲ့ဆရာနေဝင်အောင်နဲ့ပေါ့နော်လက်ရှိရှမန်စစ်စေးမှာဒါထူးခြားတဲ့အကြောင်းအရာလေးတွေရဲ့မျိုးသိမ်းတိုက်ပွဲရဲ့နောက်ဆက်တွဲပေါ့နော်စကားစားရဲ့လှုပ်ရှားမှုတွေအကြောင်းလေးတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျမင်္ဂလာပါဆရာကြီးမင်္ဂလာပါညီလေးဟုတ်အခုဒီချမ်းမြောက်စစ်စေးရေးနဲ့ပတ်သက်ပြီးတော့လေဟုတ်ကဲ့ဒီခုရပိုင်းအတွဲမှာအားရစရာတရင်ကောင်းလေးတွေပေါ့ဟုတ်ဟုတ်အားလေးနဲ့ပတ်သက်ပြီးတော့ညီလေးတိထားတာလေးပြောပြဦးဟုတ်ပထမဆုံးကတော့ဒါအလုံးသိတဲ့မိုးမရသွားပြီပေါ့နော်ဝမေးဆိုအောင်တော့ပြီအရင်တော့ကျွန်တော်ကတမျိုးတမျိုးရဖို့ဆိုတာကဗျာတော်တော်လေးခဲရင်တယ်တမျိုးမပြောနဲ့တင်းကိုတင်းပတ်ရရှိဖို့တော့မလွယ်ဘူးဟုတ်တယ်အခုကမျိုးတမျိုးဆိုတာခဏလေးဟိုပဲကြီးလောအခွန်ခွာစားတာမှနည်းနည်းလွယ်သေးတယ်အဲ့လိုပြောလိုက်လို့ဒါကြာရှုံးသွားတဲ့ဒါအကြဆုံးသွားတဲ့တော်လန်ကြီးရဲဘော်တွေကိုစော်ကားတော့မဟုတ်ဘူးပေါ့နော်ဆရာအခုကကျွန်တော်ပြန်ကြည့်မယ်ဆိုရင်ရှမန်စစ်စင်ရေးကဇွန်လ25ရက်နေ့ကစပြီးတော့ထိုးစစ်စင်တာအခုကကြတော့ပြောမယ်ဆိုရင်အခုဒီရက်ထဲမှာပြန်တွက်ကြည့်မယ်ဆိုတော့ဒါရက်ပေါင်း36ရက်အတွင်းကိုမျိုးသုံးမျိုးမျိုးသုံးမျိုးဆိုတာပထမဆုံးဒါရှမ်းပြည်နယ်ပဲဆိုရင်ဒါနောင်ရှိုရတယ်နောင်ရှိုပြီးရင်မုတ်ကုတ်ဆိုရင်အရှေ့ပိုင်းအနောက်ပိုင်းရှိတာဟိုအနောက်ပိုင်းရတယ်ပြီးတော့အရှေ့ပိုင်းရတယ်အခုဆိုတာမိုးမိတ်ကစိုးအောက်သွားပြီစိုးအောက်သွားပြီးတော့စကားစားဘာဖြစ်နေလဲဆိုတော့အဲလက်ရှိမင်းအောင်လိုင်းတို့အုပ်စုကဒါလက်ပခိုင်ကြီးကိုကြောက်ရွံ့နေပြီလက်ပခိုင်ကြီးကိုဘာလို့ကြောက်ရွံ့လဲဆိုတော့ဒါစင်ကူးကလည်းရသွားပြီစင်ကူးရသွားပြီးတဲ့အချိန်မှာစင်ကူးရဲ့ဒီဘက်ဆိုမရေယာမရယာမှာဆိုလို့ရှိရင်လေမရယာမျိုးနယ်ထဲမှာရှိရဲစကားဆာရဲ့တက်စကန်ပေါင်း35ခုအထိကိုတော်လိုင်းအရာစုတွေကတိတ်ပိုက်ပြီးသွားပြီတိတ်ပိုက်ပြီးတော့ဒီဘက်ဘာရှိမှာဒါမန္တလေးပဲကျန်တော့ပဲမန္တလေးပဲကျန်တော့မယ်ဆိုတော့အခုဆိုရင်မန္တလေးနဲ့ကျွန်တော်မန္တလေးနဲ့ပသိမ်ကြီးဆိုတာခွဲမရအောင်ပြတယ်အဲ့တော့ကဲ့ရပေါ့နော်ပသိမ်ကြီးထဲမှာရှိတဲ့ကြေးရွာတရွာကိုစပြီးတော့ထိုးစစ်စင်တိုက်ခိုက်နေပြီအဲ့ဒီမှာဆိုလို့ရှိရင်ဒါပသိမ်ကြီးမှာဆိုရင်စကားဆာရဲ့တရင်လင်းရင်ပေါ့နော်အာခမရဒါတတိချောက်တို့တတိကိုတို့ဒါလာလေးတို့နောက်86တို့ဒီလိုတရင်လေးရှိတာပေါ့เนาะအဲ့လိုမျိုးအခိုင်အမာခံစစ်ပြင်ထားတဲ့စကားစကားအဲဒီလိုမျိုးမန္တလေးတိုင်းမန္တလေးမြို့တဲကိုတော်လိုင်းအင်အားစုတွေရှင်းနေဝင်ရောက်လာပြီဆိုတဲ့အနေထားမှာသူတို့ဘက်ကဒါကြောင်းရွံ့ထိတ်လန့်ပြီးတော့ဒါလေချောင်းနဲ့ဆိုင်နဲ့ပြင်ဆင်မှုတွေလုပ်နေရလို့အဲကျွန်တော်သိထားတယ်အဲသိထားတယ်ဆိုတာကအဓိကတော့ source ကိုတော့ကျွန်တော်ဒါကောက်ွယ်ပေးရမှာเนาะမပြောတော့ဘူးပေါ့အဲပထမဆုံးတစ်ခုကတော့ဒါတရာဟုလေစိတ်တရာဟုလေစိတ်မှာဒါအရက်သားတွေကိုတိတ်ပုတ်ဆောင်တဲ့လေရင်တွေရှိတယ်အဲ့ဒီလေရင်တွေကိုပုံမှန်ဆိုကျွန်တော်တို့ဒီလေရင်တွေဆင်းတယ်ခီးတဲ့တွေချတယ်ချပြီးစီပြေးတာတို့ပြီးညအိတ်ရနာတာတို့ဒါတွေလောက်ကြတယ်အခုအဲ့ဒီမှာညအိတ်ခွင့်မပေးဘူးတရာဟုလေစိတ်မှာနော်နောက်တစ်ခုကဒါမန္တလေးလည်းထုံနီးတူပဲတရာဟုနဲ့မန္တလေးဆိုတာခွဲမရပါဘူးမန္တလေးစိတ်မှာဆိုလည်းထုံနီးတူပဲအဲခီးတဲ့တင်လေရင်တွေကိုအဲတိရတဲ့လောက်ဆိုဩဂတ်စ်လ10ရက်နေ့ကိုမန္တလေးလေချောင်းလိုင်းကိုပြီးမဆွဲဘူးလို့တော့မှကြားသိရတယ်ပေါ့နော်နောက်တစ်ခုကကြတော့အဲသူကညအိတ်ရနာခွင့်မပေးဘူးအဲ့ဒီလေချောင်းတွေလည်းပြီးတော့တချို့သောလီချောင်းလိုင်းတွေဆိုဖြတ်တောင်ဖြတ်ပင်းခိုင်းတယ်အဲ့တော့ဒီလိုမျိုးအထိကိုလှုပ်လာတယ်ဆိုတော့စကားဆဘာတဲ့င်းနေရလို့လဲသူတို့ဘာတွေထိတ်လန့်လာလဲဘာလို့လဲဆိုတော့ तू ကလီချောင်းကိုလေအပြုတ်နေရတာဆရာရဲ့မှန်တယ်မှန်တယ်အဲ့တော့စကားဆဒီလက်ရှိဒါတရာဟုလီစိတ်မန္တလေးလီစိတ်တွေကိုသူတို့ဘလို့တဲ့င်းနေကြားလို့ဒီလိုမျိုးလီနေရနာခွင့်မပေးတာလဲဆိုတော့ဆရာနည်းနည်းပြောပြပေးပါဦးအဓိကကတော့သူတို့ဒီစစ်တပ်အနေနဲ့ကဒီမန္တလေးလေခွဲလုံခြုံမှုမရှိတော့ဘူးလို့သူတို့စိတ်ထဲမှာထင်လို့ပေါ့နော်ဒါမှမဟုတ်လေအချိန်ကြီးဘလို့တော်လိုင်းရဲဘော်တွေကတိုက်ခိုက်လာနိုင်တယ်လို့သူတို့ဘက်ကနေပြီးတော့အကျိုးတင်ခံမှန်းထားပြီးတော့အဲ့မပသိင်းကြီးတော့ရောက်လာပြီဆိုမှတော့အဲ့လိုမျိုးပြင်ဆင်ထားတဲ့အပိုင်းမျိုးလည်းဖြစ်နိုင်တယ်ပေါ့နော်အတိတ်ကသူတို့တကယ်အဲ့လိုမျိုးဒီခုနညီလေးခုနရှိတ်မှာပြောခဲ့တဲ့အဲလေခီးစင်တွေဖြတ်သိမ်းမယ်ပါညာဆိုရင်ဒါဟိုဒီတရားဥလေးစိတ်ကညီလေးက international queen ဖြစ်တယ်ပေါ့နော် international queen ဖြစ်တဲ့အတွက်သူက notice ထုတ်အောင်ပါ note ထုတ်အောင်ပါပေါ့နော်ဒီ queen ပိတ်ပါတယ်ဆိုတော့အကြောင်းတရင်ဝင်စာထုတ်အောင်တရားဝင် note ထုတ်မှသာဒီ international queen ကတော့ညီလေးကခုနလို domestic လေးရင်ပေါ့နော်ဒီတွင်ဟိုလေချောင်းလိုင်းနေစဉ်သက်တယ်လို့နောက်တစ်ခုက international flight တွေကလည်းခုနလို့ဟိုစဉ်သက်တာမျိုးတွေရှိတယ်ပေါ့နော်အဲ notice သူတို့ထုတ်မှထားတဲ့အတွက်ကြောင့်ဒိုလောတွေလည်းအဲရှိနေတာပေါ့နောက်တစ်ခုကကိုကြားရတာတော့ဒါဒီဟိုသတင်းတွေကတော့ဘယ်လိုကြားရလဲဆိုတော့ခုတို့ကအခုလက်ရှိကိုယ်တော့ပြည်တွင်းလေချောင်းလိုင်းတွေကိုတော့အလင်းစီပေးနိုင်တယ်ပေါ့နော်နောက်တစ်ခုကဒီ international flight တွေဖြစ်တဲ့ဥမာကူမင်းငှလာတဲ့ဟိုပါပေါ့နော်ဒီလေရင်တွေနောက်တစ်ခုကကိုရီးယားတို့ဘာတို့အဲ့လိုဟို international ဟိုလေရင်တွေကမြန်မာနိုင်ငံကိုဆင်းမယ်ဆိုရင်တော့အလင်းစီမရောပေးနိုင်တော့ဘူးလို့တော့အဲ့လိုသတင်းတွေလည်းထွက်နေတယ်ပေါ့နော်အဲ့ဒါကြောင့်
ဒီ international flight တွေကဒီလာဥပကုမင်းကနေပြီးရန်ကုန်လာမယ်ဆိုရင်အသွားအပြန်ဒီကုမင်းကနေပြီးလင်းစီထဲလာဖို့ပေါ့နော်အဲ့လိုအသွားအပြန်လင်းစီထဲလိုက်လို့ရှင်သူကညီလေးက weight ကများပါတန်ချိန်များသွားတဲ့အခါကျတော့အဲဥပမာ passenger တို့လူ passenger လောက်ပဲတင်ပြီးတော့ခုနလိုကာကိုပိုင်းဆိုင်ရာခုနကုန်ပစ္စည်းတွေဟိုတင်လို့မရတဲ့အနေထားမျိုးတွေဒါမျိုးတွေကြားတာပေါ့နော်အဲ့ဒါဥပမာခုနလိုအဲကုန်ပစ္စည်းအဲဟိုကပေးယူပို့ဆောင်ပေးတဲ့ခုနလိုဘယ်လိုပြောရမလဲအကျိုးဆောင်ကုမ္ပဏီတွေဘာတွေကားနေမှာအတန်တွေကြားလာတာကိုတွေ့ရတယ်ပေါ့အဲဘာကြောင့်လဲဆိုတော့အခုဒီ international flight တွေကို daisy မထက်ပေးနိုင်ညာဆိုတော့ခုနလိုဒီကိုတို့ပို့ဆောင်ရေးပေါ့လေကျောင်းပို့ဆောင်ရေးကလေရင်စီကိုစစ်တပ်ကနေပြီးတော့အဲအဓိကထားပြီးတော့တုံးမဲ့အနေထားမျိုးပေါ့နော်အဲ့ဒါမျိုးတွေလည်းတွေ့ရတယ်အဲအဲ့ဒါကြောင့်လဲကိုဟိုရှေ့ interview တွေမှာလဲကိုပြောခဲ့ဘူးတယ်ပေါ့နော်ဒီ international queen တွေဖြစ်တဲ့တရားဥရဲ့နေပြည်တော်တွေမှာစစ်တပ်ကနေပြီးတော့ရှေ့ကုတ်ယူပြီးတော့ကိုတို့ပြည်သူတွေကိုလေကျောင်းတိုက်ခိုက်မှုတွေလုပ်နေတဲ့ဟိုအဓိကအချက်တွေကတော့ခုနကလိုလျှက်စစ်မီးပေါ့နော်လျှက်စစ်မီးရဲ့လျှက်စစ်မီးပြတ်တောက်မယ်ဆိုရင်ခုနကလို auto generator တွေရှိတဲ့အတွက်ကြောင့်ဒီ international queen တွေမှာရှေ့ဆိုင်ပြီးတော့ဟိုတိုက်ခိုက်တာလည်းဖြစ်တယ်ပေါ့နော်နောက်တစ်ခုကတော့အဲကိုတော့လေရင်စီပေါ့လေရင်စီကိုတော့ခုနလိုလေချောင်းပို့ဆောင်ရေးရနေပြီးတော့ဟိုလေရင်စီကိုယူသုံးနေတဲ့အတိုင်းတာတွေဟိုများလာတာကိုလည်းကို့အနေနဲ့မြင်ရတယ်ပေါ့အဲ့ဒါကြောင့်လည်းခုနလိုစစ်တဲ့အနေနဲ့ဥမာခုနလိုတိုက်ခိုက်မှုလုပ်တယ်ဆိုရင်ခုနလိုတရားဥကလေရင်အတက်ဆင်းနေနဲ့ရှုပ်တယ်ပေါ့နော် international queen ကအဲရှုပ်တဲ့အတွက်ကြောင့်ခုနလို domestic flight ပဲဖြစ်ဖြစ် international flight ပဲဖြစ်ဖြစ်အတက်ဆင်းလုံးနေလို့ရှိရင်ဒီကိုတော့ဒီဟိုလေတက်ကပေါ့နော်ဒီလေချောင်းတိုက်ခိုက်မှုမှာဒီ domestic to international flight တို့ရဲ့အတက်အဆင်းကိုပြန်ဆောင်အောင်လာ jet fighter တွေအနေနဲ့အဲ့အဲ့ဒါမျိုးတွေမှာဆိုရင်တို့ကဒုက္ခရောက်နိုင်လို့လားဒီ queen ကိုတို့စစ်တပ်ကပဲယူသုံးမဲ့ပုံစံမျိုးအနေထားမျိုးပေါ့တခြားဒီ international နဲ့ domestic လေရင်တွေကိုအတက်အဆင်းဒီအပိုင်းမှာမပေးဘဲနဲ့တရားဥပဒေကပဲအဓိကလေကြောင်းတိုက်ခိုက်မှုလုပ်မယ်ဆိုတဲ့အနေထားမျိုးကိုမြင်တွေ့ရတာပေါ့အော်ဟုတ်ပြီဟုတ်ပြီဆရာပြောတာကျွန်တော်သဘောပေါက်သွားပြီအဲပြောချင်တာကတော့အဲ့တော့ဒီလေချောင်းလိုက်ကိုညာပိုင်းအချိန်မှာညာပိုင်းအချိန်သူကရင်နာဝင်မပေးဘူးအဲ့တော့လေချောင်းတက်ခိုက်မှုကိုညာအချိန်ဒီမှာသူတို့လုံမယ်ဆိုတဲ့သဘောမှရှိတယ်ပေါ့နော်ဘာလို့လဲဆိုတော့ရက်ဘက်လင်းတွေကိုရင်နာဝင်မပေးဘူးဒီချက်ကိုကျွန်တော်မြင်သားစီရယ်ဒုတိယတစ်ချက်ကကြတော့တော်လိုင်းအင်အားစုတွေကဒါပသိမ်ကြီးဘက်ကိုရောက်နေတယ်ဆိုပြီးတော့တိုက်ခိုက်နေတယ်ဆိုပြီးတော့သိရတယ်သိရတဲ့အတွက်စကားစအနေနဲ့အဓိကတော့ဒီဇရာဥပတ်တွေကို short တိုက်တုံးနေနဲ့ကြိုတင်ပစ်ခတ်တာကိုသူတို့အနေနဲ့ဒါရှောင်ရှားနိုင်အောင်အတွက်ရက်ဘက်အရသာလင်းတွေမရှိမှအဲ့တော့ဟိုပါဗောနော်ထိခိုက်မှုအခြေအနေတွေကိုဒါအရသားတွေသိရှိခြင်းမရှိအောင်အဲ့ဒီအခြေအနေကိုလည်းသူဖုံးကွယ်ချင်တာရှိတယ်ဗောနော်နောက်ရှိသေးရဲ့ဆရာရယ်အဖာလဲဆိုတာဟိုသဘောကြလေဗောနော်သူကအဲစကားစတက်တွင်းမှာရှိတဲ့ဒါအရာရှိစစ်တီဗောနော်ကြီးတက်နဲ့လေတက်ကိုသူကစုဘေးတံပေးစနစ်နဲ့စုဘေးတံတံပေးစနစ်ကဘာလဲဆိုတော့သူကထွက်ပြေးသွားတဲ့လူတွေကိုတေတံတို့ဒါလိုမျိုးအမိန့်နေချမယ်ပြီးတော့ရဲရဲဝုံဝုံတိုက်ခိုက်တဲ့သူတွေကိုခုခံတိုက်ခိုက်တဲ့သူတွေကိုသူကတဆင့်တို့ရာရူလို့အပိလို့ရှင်စွမ်းဆောင်ရည်မြင့်တို့ဘာညာပေးတာပေါ့နော်အဲ့နဲ့ပတ်သက်ပြီးတော့အဲဘာကြလဲဆိုတော့အခုလက်ရှိတဲ့ဒီစကားစားဘက်ကနေကျွန်တော်သိထားသွားပိုင်းလော်တွေပေါ့နော်ရိုးရှင်ရှင်တိုက်ခိုင်းသူတို့ယာရုပေးမယ်တဆင့်တို့ယာရုပေးမယ်ပေါ့နော်တဆင့်တို့ယာရုပေးရတဲ့မှာပိုင်းလော်တွေလည်းပါလို့သိရတယ်အဖြစ်ပြက်ကလေးတစ်ခုပေါ့နော်အဲ့ဒါကအာဏာမသိမ်းသေးဘူးအာဏာမသိမ်းသေးတဲ့အချိန်ဒီမှာအဲ့တော့ကရှင်ဘက်မှာတိုက်ပွဲတွေပြင်းထန်တယ်ပြင်းထန်တယ်ရောဒီဘက်ကနေပြီးတော့ဒါလေကြောင်းတိုက်ခိုက်မှုတွေလုပ်ကြတယ်အဲ့တော့ကျွန်တော်တတ်ထဲမှာပဲရှိသေးတယ်အဲ့ဒီကဆရာကြီးတယောက်ဆရာကြီးကဘာလုပ်နေလဲဆိုတော့ကျွန်တော်တို့ဒီလေတက်မှာနှစ်ပိုင်းရှိတယ်။သူကလင်းမောင်းနဲ့စိုက်ရှိတယ်။နောက်အဲကျွန်တော်တို့ဗာလဲစက်ပြင်တို့ပြီးရင်ဂန်ဘုံရော့ကက်တက်ပြရတဲ့စိုက်ရှိတယ်။မှန်တယ်မှန်တယ်။အဲ့တော့ပိုင်းတော့သူလေဘုံသွားကျဲတာ။ပြန်လာတော့ဒီမောင်းနိုင်ကြီးကသူကဟိုကလှုပ်ပြီးရယ်။သူရဲကောင်းမှတ်တမ်းပေးရယ်။မှတ်တမ်းပေးရနေမှာမှတ်တမ်းပေးတဲ့အချိန်မှာကျွန်တော်တို့ဒီဆရာကြီးတယောက်ပါလာ။အဆရာကြီးကဘာလုပ်နေလဲဆိုတော့အနေကဇဲတောက်လာ။ဇဲတောက်ဟိုမှာဇဲတောက်လာ။ဇဲတောက်ဟိုမှာဇဲတောက်နေဆရာကြီးကသူကသူဘယ်လိုလုပ်ပြီးပါလာလဲပေါ့။သူကကြည့်လိုက်တော့မဘူးတဲ့ဒါဒီနေ့ flight မှာနာမည်စင်းရသူကပါနေတော့အဲ့နာမည်စင်းနဲ့မရှိတဲ့လူအကုန်လုံးပေးလိုက်တာတဲ့အဲ့လိုအခြေအနေတွေပေါ့နော် trade bounce ဆုံးပေါ့အဲ့ဆိုလင်းတစည်းမှကြီးလေး trade bounce ဆုံးဆိုတော့လင်းတစည်းကိုတို့လေးပေါ်ရောက်ဖို့ဆိုရင် trade ဒီ engine man ရှိတယ် air frame ရှိတယ်ဟုတ်တယ်မလား instrument ရှိမယ်ကိုတို့ဟိုပါ radio operator ရှိမယ် radar operator ပေါ့ဒါ radar operator ကတော့တချို့လေးရင်ဒီမှာဟို radar ပါတယ်တချို့ radio လေးရင်ဒီမှာတော့ weather radar မပါဘူးပေါ့အမှန်ဟိုဆိုကြပါဆို jet fighter တဲမှာဆို29လို့ပေါ့လေမျိုးဆိုရင်ကိုတို့ weather radar တွေပါတယ်ပါတယ်ပေါ့တခြားကိုတို့ A5 တို့ S7 တို့ Shark K8 တွေမှာတော့ weather radar မပါတာကိုတွေ့ရပါနောက်တစ်ခုကညီလေးတို့လို့ခုနလိုအမမန့်ပေါ့နော်လက်နက်တို့အကုန်လုံးသူက
โอ้โหว่าบ่รู้ပြောมายีเล่ပြောบ่งส่วนตุราบ่วยนี่บ่ายไปยามเลยส่วนอะกုံลงไปมาโอ้เทรดบ้างส่งไปยามตบผิดจนโหยินนะครับว่ากูแทบเนี่ยเปียวผิดไอ้เจ้าอย่าโลบ่ชื่อแท้มาตาตะยิ้มหมู่เจ๊อึจ่อจุยเนี่ยตัวอ่ะตาตุราบ่วยยะดุปုံสันမျိုးบ่เนาะซากะซาอะกุโลမျိုးအပေါ်သာစီယုံကြီးလုံနေရလုံနေရတဲ့အကြောင်းရင်းကလည်းဒါတက်ကနေပြီးတော့ဖွက်ပြေးတဲ့သူတွေအများများလာတယ်။ဟိုကလာတိုက်ဖို့သတင်းလာအောင်မတိုက်သေးဘူးပေါ့နော်။သတင်းကြားတာနေကိုသူတို့ကဖွက်ပြေးဖို့ဒီခြေလမ်းပြင်နေလို့သိရတယ်။ဒါနဲ့ပတ်သက်ပြီးတော့သူတို့ကဒါယာရူးတွေဒါမမောလောက်ဆရာအရာတွေနဲ့ဒါစီယုံစီယုံတာပေါ့။စီယုံနေရတဲ့အနေအထားဖြစ်နေတယ်။ဒါကတော့လက်ရှိဒါတော်လိုင်းရင်အားစုတွေရဲ့စိုးမိုးလာတဲ့နောက်မှာစကားဆားရဲ့အရှင်နေပေါ့နော်ဆရာ။ဟုတ်တယ်။အဲ့အဲ့မှာမှာကိုပြန်တွေ့ရတာပေါ့ဒီတော်လိုင်းကာလာအတွင်းထဲမှာဒေတာတွေဟိုဒီဒါတက်တွင်း information ပြန်ကြရတာတော့ခုနကလေချောင်းတိုက်ခိုက်မှုကိုရုပ်ပြည်သူတွေကိုလေချောင်းတိုက်ခိုက်မှုလုပ်ပြီးပြန်လာတာနဲ့ခါနေဟိုကာဝေးဥစ္စုတ်လေးထွန်းအောင်နေပြီးတော့တယောက်ကိုပိုက်လို့တယောက်ကို၅သိန်းဒါမျိုးတွေပေးတယ်ပေါ့နော်အဲ့ဒီအပြင်ကိုကိုတို့ဒီကြုံဘူးတာကတော့ခုနကလေဒီလေစိတ်ဒီမှာတာဝန်ယူထားတဲ့ရဲဘော်တွေပေါ့ရဲဘော်တွေကိုခုနကလေကာဝေးဥစ္စုတ်လေးထွန်းအောင်နေပြီးတော့စက်ချောင်းမှုပေါ့ဥပမာစက်ချောင်းမှုဒုဗုံဝီဦးစီးပြီးတော့ဒုဗုံမှုကြီးကိုတလ10သိန်း10သိန်းနဲ့ตัวงวยจี้ปี้ပြီးတော့ล่าสาအပြင်ငွေจี้ปี้ပြီးတော့ပြန်ပြီးတော့ဟိုဟိုအောက်ခြေရှဲဘော်တွေကိုပြန်ပတ်စံပေးပြီးတော့ပြန်စီးယုံနေရတဲ့အတိုင်းတာမျိုးဖြစ်တယ်ကြီးစားတက်မလို့ကြီးစားเนาะကြီးစားစစ်တက်ဖြစ်တော့ဟုတ်တယ်ဟိုပုံမှန်ဆိုရင်ကျွန်တော်ဒီစစ်တက်မှာဆိုရင်ဒါအမြဲတမ်းတက်မလို့ရှိရမျိုးရှိတက်မလို့ရှိရကြီးစားတက်မလို့ရှိရပေါ့เนาะအဲ့ဒီထက်မှာလက်ရှိမအားလာတက်ကလက်ရှိကဒါကြီးစားတက်မလို့ပုံစံမျိုးအတွင်ပြောင်းလာပြီပေါ့เนาะလူတစုရဲ့ဒါစစ်တက်ပုံစံမျိုးဖြစ်လာပြီနောက်ဆုံးသူ့ရဲ့ရလက်ကသူထွက်ပေါက်ပိတ်တော့မယ်ဟုတ်တယ်ထွက်ပေါက်ပိတ်တော့မယ်ဆိုတော့ဒါဇူလိုင်31ရက်နေ့မှာသူကာလုံလုတ်တယ်လေကာလုံလုတ်တဲ့အချိန်မှာထုံးစံတိုင်းကျွန်တော်သိတဲ့အတိုင်းပေါ့ဗျာ6လတက်တန်းထပ်တိုးတယ်တက်တန်းထပ်တိုးတဲ့အချိန်ဒီမှာကျွန်တော်အဲ့ဒီကစာလေးတစ်ခုဖတ်လိုက်ရတယ်ဗျာဖတ်လိုက်ရဆိုတော့အဲ့ဒီမအားလကလူလေကြတဲ့အကွက်လေးတစ်ခုပြောပြအောင်မယ်သူက2008ဖွဲ့စည်းပုံအခြေခံဥပဒေမှာကသူကနိုင်ငံတော်အကြီးအကဲများဆိုတဲ့ခေါင်းစဉ်အောက်မှာအပိုက်ခွဲငယ်ဒါ63လားမသိရှိရအဲ့ဒီတည်းမှာဗာပြောထားလဲဆိုတော့သူကလွတ်တော်ကိုယ်စားလှယ်ဒါမှမဟုတ်နိုင်ငံဝန်ထမ်းပေါ့နော်နိုင်ငံဝန်ထမ်းဆိုတာဥပမာနိုင်ငံကလက်ရှိမင်းအောင်လှိုင်တို့လိုဒါဘယ်လိုပြောမလဲစစ်တပ်ထဲမှာနိုင်ငံဝင်တဲ့အမိခံထားတဲ့သူတွေပေါ့နော်အဲ့ဒီလူတွေကနိုင်ငံတော်သမ္မတဒါမှမဟုတ်ရင်ဒုတိယသမ္မတနေရာကိုယူထားမယ်ဆိုရင် तू ကရခင်ရှိပြီးသားယာရုကိုပယ်ဖျက်ပေးရမယ်ပြောမလို့ तू ကသမ္မတဖြစ်ပြီဆိုတာနဲ့အရင်တော့ကဒါကာဝေးဦးစီးချုပ်ဆိုကာဝေးဦးစီးချုပ်ယာရုကိုပယ်ဖျက်လိုက်ရမယ်မှန်တယ်အဲ့ဒါကိုမအားလာတိတော့နှစ်ပေါက်တစ်ပေါက်ရိုက်ပြီးတော့သူ့ကိုသူယာယီသမ္မတဆိုပြီးတော့သမ္မတလည်းမဟုတ်ဘူးဒုသမ္မတလည်းမဟုတ်ဘူးအဲ့လိုနေရာလေးကိုယူလိုက်တယ်ဆိုတာလေးလည်းကျွန်တော်သိစေချင်တယ်။မင်းအောင်လည်းပြောမှဆိုဒါလူလေပါပေါ့နော်။လူလေပါ။ဒါပေမဲ့သူတို့ကဒါလူပါပလင်းထီရဲ့အရှင်နေမျိုးသူတို့ကြုံရတော့မယ်ပေါ့နော်။နောက်ဆုံးသူတို့ရဲ့အရှင်နေပေါ့နော်။သူ့အရှင်နေသူဘယ်လောက်ထိတိလဲဆိုအရင်တော့ကဆိုရင်တနိုင်ငံလုံးအကြအလက်မရှိရွေးကောက်ပွဲကျင်းပသွားမယ်ဆိုတဲ့အရှင်နေကနေပြီးတော့အခုဆိုရင်ဒါဟိုကန့်တဲ့နေရာလေးပေါ့နော်။နေရာလေးတွေပိုင်းခြားပြီးတော့ရွေးကောက်ပွဲလုပ်မယ်ပြောမှဆိုရင်ဗျာသူတို့ထိရှုပ်ထားတဲ့နေရာမှာပဲရွေးကောက်ပွဲလုပ်တော့မယ်သူတို့ထွက်ပေါက်ရှာတော့မယ်သူတို့အရှင်တွေမကောင်းဆိုတာသိတယ်နောက်တစ်ခုကတော့သူတို့ဒီအဲလက်ရှိရှမ်းပန်စစ်စင်ကြီးပေါ့နော်ဒီနေရာဖြစ်တဲ့ဒါကြောင်မဲတို့တီဘောတို့ဒါရှော့တို့ဒီနေရာတွေကိုစီရေးအရှိန်မြင့်မယ်ဆိုပြီးတော့မအားလာပျော်သွားတယ်ပေါ့နော်ဒါနောက်ဆုံးအရှင်တွေပါအဲ့ဒါနဲ့ပတ်သက်ပြီးဆရာကြီးရောဗာပြောကျင်သေးလဲဆရာစီရေးအရှိန်မြင့်မယ်ဆိုတော့ခုနလိုဒီဟိုလက်ရှိညီလေးကခုရမခပေါ့နော်လာရှော့တို့ကသူတို့စစ်ကူပို့နေတာဟိုအရှိန်လက်မဖြတ်တိုက်ကအရှိန်လေပိုင်းစစ်ဆောင်ရန်ကြောက်ကရှိလေပိုင်းစစ်ထနာကြောက်ကနေပြီးတော့ဟိုစစ်ကူပို့တဲ့ဥစ္စာတွေတော့မှလမ်းနေပြီးတော့ကြားဖြတ်တိုက်ခိုက်ခံနေရတာပေါ့နော်အဲ့ပို့တဲ့တဲမှာမှညီလေးရတယ်အရင်ကိုတို့စစ်သားအဟောင်းတွေကနေပြီးတော့မှအခုနောက်ပိုင်းဆိုရင်သူလက်ရှိစစ်မှုထမ်းဟိုအတင်းအားမစစ်မှုထမ်းဥတွေပြထမ်းပြီးတော့တိမ့်သွင်းထားတဲ့ကလေးတွေပဲပို့နိုင်တာပေါ့နော်ဒါပေမဲ့ခုနရှေ့ကပြောသလိုညီလေးစစ်ရေးအချိန်မြင့်လာတော့နောက်တစ်ခုကလုံချိုရေးတိုးမြင့်မယ်လို့ဆိုတာဒါတည်းကမင်းအောင်လိုက်နေနဲ့ပုံမှန်မဟုတ်တဲ့ပေါ့နော်မူမှန်မှန်တဲ့စကားလုံးတွေပဲထွက်နေတာပေါ့နော်တကယ်တမ်းတော့စစ်တီအင်အားဆိုတာစစ်တပ်မှာမရှိတဲ့လောက်ကိုဖြစ်နေပြီပေါ့အခုဆိုရင်လည်းခုနလိုခုနောက်ပိုင်းဆိုရင်ညီလေးလေတက်မှာဆိုလည်းခုနောက်ပိုင်း CDN လှုပ်ရှင်လို့ပြန်ပြီးတော့ဆက်သွယ်လာကြတာတွေပို့ပြီးတော့များလာပြီပေါ့လေညီလေးအာဟုတ်ကဲ့ပါဆရာအဲ့တော့ကျွန်တော်တို့ဒါလက်ရှိဒီလက်ရှိအကြောင်းအရာကိုရှုပ်ပြောမယ်ဆိုရင်မင်းအောင်လိုင်းအနေနဲ့ဒါတိတ်ကြက်မပြေတော့ဘူးယူကြောင်ကြောင်ဖြစ်နေပြီအဲ့တော့သူခိုင်းနိုင်တိုင်းမလုံနဲ့ပေါ့နော်အဲ့တော့ဒါကျွန်တော်တို့ဆက်သွယ်လာရဲ့အဖွဲ့အနေနဲ့လည်းကိုယ့်အကူလက်ရှိဒါရုံထွက်ကြဖို့ပေါ့နော်ပထမဆုံးပြောလို့တယ်ဒုတိယတစ်ခုကကြတော့ဒါပြည်သူတွေအနေနဲ့ပေါ့နော်ပြည်သူတွေအနေနဲ့ပထမချက်ကဒါလေချောင်းတိုက်ခိုက်မှုကိုသတိပြုပါနောက်တစ်ခုကဒါမန္တလေးကပြည်သူတွေအနေနဲ့ပသိမ်ကြီးကိုရောက်လာပြီအဲ့တော့လာရှိုးကိုနမူနာယူပါအဲမန္တလေးကိုလာတိုက်မယ်မတိုက်ဘူးဆိုတော့ကျွန်တော်တို့ဒါပြောလို့မရဘူးဒါစီရေးရှင်နေဖြစ်တဲ့အတွက်အဲ့တော့ရှင့်မဖြစ်ခဲ့တဲ့ဒါလာရှုဖြစ်စဉ်ကိုနမူနာယူပါမင်းအောင်လိုင်းကတော့သူ့ရဲ့နောက်ဆုံးထွက်ပေါက်အတွက်ဒါယူကြောင်မူကြောင်နဲ့သူလှုပ်ရှင်တာတွေတော့လုံနေအောင်ပါအဲကျွန်တော်ပြောသလိုပေါ့နော်အဆင့်တိုးမြင့်တာတို့ပေါ့နော်အဲ့တော့တော်လိုင်းတစ်ဖွဲ့အနေနဲ့ကလည်း
အဲဒီရှမ်းမန်းစစ်စေးမှာမြို့လိုက်ကိုပိုင်းခြားဖြတ်တောက်ပြီးတော့ဒါတော်လိုင်းကြီးစစ်ရေးကိုအချိန်မြင့်သွားတာဖြစ်တဲ့အတွက်ကျွန်တော်အောင်မြင်မှုသတင်းတွေကလည်းနောက်တဲ့ကြံသေးတယ်ပေါ့နော်ပြောစရာကောင်းတဲ့သတင်းတွေထက်လာထက်လာအောင်ပါပေါ့နော်အဲ့တော့အဲဒီအခြေအနေကတော့ဒီလောက်ပဲပေါ့နော်ဆရာဟုတ်အာဟုတ်ကဲ့ပါအခုပြောပြသွားတော့ဒါမိုးမိတ်ကြီးစိုးအောက်သွားနေပတ်သက်ပြီးတော့ဒါမအလာကြီးရဲ့ဒါယူကြောင်ကြောင်အခြေအနေတွေကိုကျွန်တော်နဲ့ဆရာနေဝင်းအောင်နဲ့သုံးသပ်ပြောပြသွားခြင်းပဲဖြစ်ပါတယ်နောက်ထပ်လည်းအခုလိုထူးခြားသတင်းတွေကိုဒါစဉ်ဆက်မပြတ်တင်ဆက်ပေးသွားမှာဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုပေးကြပါအောင်ခင်ဗျာ